ต้องขมาเยอะเท่กันจุมีรอมบ้าอเมจมารู้ดีเนี่ยดีเนี่ยวะเนาะจมารู้เยอะปะอาคันจีโกตเซสติต้องขมาเนาะต้องขังกูจมารู้สินเชนตอนพูดเพื่อเดดีเทมาเยอะปะเยอะปะกับพยาตุเล่าเตะไอยาบมาวะเนาะตุกูดีชุกความปีเดียไอ้ดิไอยาดีบมาตุกาเลยလုံးဝအရင်ပတ်မှာတော့ကျမတို့သူ့ရဲ့တငယ်သူ့ရဲ့အဒီဒီဒီအဲသူဘယ်လိုပြောမလဲသူ့ရဲ့မိတ်ဆွေပေါ့နော်သူ့ရဲ့ပြောဆိုခြင်းနဲ့ကျမတို့စားသုံးခဲ့ရတယ်ပေါ့နော်ဒီတစ်ပတ်မှာကကျတော့သူကအဲ့ဒီအရာပေါ်မှာလုံးဝဖခင်သူလုတ်ပြီးတဲ့အရာပေါ်မှာသူလုံးဝအလျှော့မပေးဘဲနဲ့သူ့ရဲ့ဖြောင့်မတ်ခြင်းသူကောင်းခြင်းသူလုတ်နိုင်တဲ့အရာပေါ်မှာသူပြန်ပြီးတော့မှလीနော်ဖခင်ကိုပြန်ပြီးမိကိုထုံးတယ်ဖခင်ကိုပြန်ပြီးသူကလीအဲပြန်ပြီးတော့မှဘူးလို့ပြောပြန်ပြောတာပေါ့เนาะအဲ့ဒါကိုအခန်း90ကိုကျမတို့ဖတ်တဲ့ခါမှာအဲ့လေးကိုဆင်ခြင်ရတယ်ပြီးတော့မှဒီထဲမှာအဓိကကဘုရားသခင်ရဲ့ရှေးမဆွားကကျမတို့ကိုဝတ်ထားတဲ့နည်းနည်းရာကိုလीเนาะဒီယောဘထဲမှာလာပြီးတော့မှထည့်ထားတဲ့အရာလေးယောဘကိုယ်တိုင်ကအဲ့ကလေးကသူကဒီနည်းနည်းရာရှိတယ်ဆိုတာကိုလေသူတည်သွားတဲ့အရာကိုကျမတို့ဒီကနေ့ဓမ္မတိကာလမှာကျမတို့ဖွင့်ပြခြင်းခံလိုက်ရတယ်ဆိုတဲ့အရာလေးပေါ့နော်ဒီယောဘရဲ့တဆေထဲမှာကျမတို့တွေ့ရတာပေါ့နော်ဆိုတော့ပြီးတော့မှအခန်းကြီး7ခါကျတော့သူကဒီသူ့ရဲ့မိတ်ဆွေဖြစ်တဲ့ဒီသူဇောဘရဲ့သူ့ရဲ့ပြန်ပြီးတော့မှငင်းခုန်ခြင်းပေါ့နော်ဇောဘသူ့ပြန်ပြီးတော့မှနေဒီလိုဒီလိုလှုပ်လို့ပါညာပေါ့နော်အဲ့ဒါလေးတွေပြစ်တင်တဲ့စကားတွေပေါ့သူရဲ့ညံမရှိတဲ့အရာကိုသူကအပြစ်ယောဘကိုအပြစ်တင်တဲ့ဟာလေးတွေကိုတွေ့ရတယ်ဖြစ်တယ်ပေါ့နော်ဒါကြောင့်ဒီနေ့ကနေ့ကျမတို့လည်လာရမယ့်အရာကျွန်တော်စားသုံးဆင်ခြင်ရမယ့်အရာတော့အဓိကကဒီကနေ့အဲ့ဒီအဖက်မှာပြောထားတဲ့အရာလေးကိုဒီကျွန်တော်ဟိုကျွန်မဖတ်တဲ့အခါမှာပေါ့နော်စားသုံးရတာဖြစ်တယ်။အဲကြောင့်သူကအခန်းကြီး၉မှာကကျတော့ယောဘကဖခင်တူကိုဒီလိုပြီးတွေးတဲ့အရာပေါ်မှာသူကလုံးဝမခံစားနိုင်တော့လीနော်။သူကဖခင်ကိုပြန်ပြီးတော့မှမိကုန်းထုတ်တဲ့အရာတွေရှိတယ်ပေါ့နော်။အဲ့ဒီမှာပထမဆုံးဒီမှာပြောလဲဆိုတော့အဲယောဘပြန်ယူမဆူဒီကတဲ့မှန်ပါဤရဲ့သူစကားမှန်ကြောင်းကဒီတွတ်တော်လဲလူဒီဖျားတခင်ရှိရနိုင်ပဲသူဖြောင်းမချင်းရှိနိုင်တည်းဘောနော်ညီပြောတာမှန်ပါတယ်ဗောဒါပေမဲ့တဲ့ဘသူကဖျားတခင်ရှိမှာဖြောင်းမနိုင်မလဲဗောအဲလူဒီတဲ့ကိုရောနဲ့ရှင်ပြီးညင်းမယ်ဆိုရင်တဲ့တူဒီကိုရောမေးတိမေးကိုတထောင်တခုမှမဖြေနိုင်တဲ့ဖျားတခင်ကြီးစစ်နှလုံးလိုက်ပညာရှိ၍ခွန်အားနိုင်တကိုးနဲ့ပြည့်စုံတော်မူအဘယ်သူဒီအာနာတော်ကိုဆံ၍အောင်းနိုင်တည်းတဲ့ဘသူကတဲ့ဖြောင့်မတ်နိုင်ပါလေဘောနော်လူဟာဆိုလို့ရှိရင်တဲ့ဖျားတခင်ရှိမှဘယ်သူမှမဖြောင့်မတ်ဘူးတဲ့ပြီးတော့ယောမ30မှာလည်းပြောဟိုင်းနော်ပညာတရားအကျင့်အာပြီဖျားတခင်ရှိမှအဘယ်အသွေးသားမှဖြောင့်မတ်ရသူမရောက်ရဆိုတဲ့အရာလေးဘယ်သူမှမဖြောင့်မတ်နိုင်ဘူးတဲ့ဘယ်သူမှလည်းဒီအရာကိုမလုပ်နိုင်ဘူးဘောနော်ပြီးတော့သူကဒီငါးကနေခွန်မှာဆိုလို့ရှိရင်ဖျားကသူလှုပ်တဲ့အတိုင်းသူလှုပ်တာဘောသူဖြစ်တဲ့အတိုင်းသူဖြစ်တဲ့ဖျားဖြစ်တယ်ဆိုတာလေယောဘကလေအဲ့ကလေးကသူကလေနားလေတယ်ဖះကိုဖះရဲ့အလေလာကိုသူတိတယ်ဆိုတာလေကျမအဲ့မှာကြုံမိခံရတာပေါ့နော်အစောသူကဒီကဘာဦးကနေပြီးတော့မှဒီငားနေခွန်ဆိုလို့ရှိရင်ကဘာဦးမှဖြစ်ပျက်ခဲ့တဲ့အာရမပေါ်ခင်မှာကတည်းကဖြစ်ပျက်ခဲ့တဲ့အရာကိုယောဘကလေသူမွတ်ဆိုထားတာဒီမှာလေနော်ကိုတော်ဒီတဲ့တောင်တို့ကိုရွှေ့တော်မူတော့အခါသူတို့ဒီမိကြီးကြားတဲ့အမျက်တော်ထွက်ရသူတို့ကိုမောက်လံတော်မူဤရဲ့မြေကြီးကိုနေရမှရွှေ့စီခြင်းကတုံလုံးစီ၍၎င်းကိုတိုင်တို့ဒီတုံလုံးကြဤတဲ့နေကိုမာထားတော်မူ၍တူတီမထွက်ရကျေတို့ကိုလည်း꿰ထားတော်မူဤပေါ့နော်ဖယားကတူဖြစ်တဲ့အတိုင်းကိုတူလုတ်တယ်ဆိုတာကိုလေဂျောဘကတော့ဒီမှာနားလေတယ်ဆိုတာလေကျွန်မအဲ့လိုတော့ခံစားရပါတော့ကျွန်တော်ကောင်းကင်ကိုလည်းကိုရတပါးဒီဖြတ်မိုးတော်မူတယ်တဲ့ပင်လယ်တပုတ်တရားတို့ကိုလည်းနင်းတော်မူ၏အာရှကျဲကလတိကျဲအခိမကျဲမှစယူတဲ့တောင်မျက်နှာကျဲတိုက်တို့ကိုပြုလုပ်တော်မူ၏တောင်မျက်နှာကျဲတို့တိုက်တို့ကိုပြုလုပ်တော်မူ၏စိရွတ်မတစ်တော့နိုင်အောင်အလွန်ကြီးမားတော်မူအကင်စင်စစ်မရည်သွဲ့နိုင်အောင်များတော့အံ့ဖွယ်တော်အမှုတို့ကိုပြုတော်မူ၏တဲ့အကင်စင်ငါရှိမှကြွတော်မူ၍ကိုရောကိုငါမြည်ရရှောက်တော်တော်မူ၍ကိုရောကိုငါမရိမ့်မိရတဲ့ဖယားတခင်ကသူဖြတ်တဲ့အတိုင်းသူလှုပ်တယ်ဆိုတာအဲဒီရှင်းမဆွားကဖယားကလှုပ်ထားတဲ့အရာရှိတယ်ဆိုတာလေယောဘကလေသူအဲ့မှာကလေးကသူနားလေတယ်ဆိုတာလေနော်အစင်ချင်းရတဲ့ကြောင့်မလို့တဲ့အကယ်စင်စစ်တင်းယူတော်မူတော့ကအဘယ်သူဒီတားဆီးနိုင်တယ်နီးကိုရောဒီအဘယ်သူပြုတ်မှုတယ်နီးကိုအဘယ်သူဆိုဖို့တယ်နီးတဲ့ဒါကြောင့်မလို့ပေါ့ဖခင်ကသူတင်းသွားတဲ့အရာကိုတဲ့ဘသူကတိနိုင်မလဲတဲ့ဘသူကပြန်ပြီးတော့မှပြောနိုင်မလဲဆိုတာလေသူပြောတဲ့အရာလေးပေါ့နော်ဒီမှာဆိုလို့ရှိရင်သူပေးရတဲ့ကြံ့ညွတ်ထဲမှာကျွန်မဖတ်ကြည့်တဲ့အခါမှာဆိုလို့ရှိရင်
အိုးမြေအိုးမြေဟာတဲ့အိုးထိန်လက်ထဲမှာရှိတယ်လေတဲ့အိုးထိန်တမတယောက်ကဒီအိုးမြေကိုလှုပ်ဖို့ရန်အတွဲတဲ့သူ့အတူအိုးမြက်ပဲထွတ်ထွတ်အိုးရုပ်ပဲထွတ်ထွတ်ပေါ့နော်သူထုတ်လုပ်ပိုင်ခွင့်ရှိတယ်သူလှုပ်ပိုင်ခွင့်ရှိတယ်ပေါ့နော်အဲ့ဒီအရာအတွက်ကြောင့်သူဘာလို့ဇောတကတက်ရမလဲဆိုတော့လေသူကအဲ့ဒီမှာပြောထားတယ်ဟိုဒီဖခင်ကသူလှုပ်တဲ့အမှုအရာပေါ်မှာသူလှုပ်တယ်ဆိုတာကိုလေနော်အဲသူနားလေတယ်ဆိုတာလေကျွန်မအဲ့လေးကိုလေနော်ခံစားတယ်ဒါကြောင့်မလို့တဲ့ဖခင်တခင်ကိုငင်းဆန်ပြောဆိုတော့အချင်းလူတဲ့တင်ဒီကအဘယ်တူနည်းလူလောက်အပ်တော့အရာဒီလှုပ်တော့သူကအဘဲเจ้าငါ့ကိုဒီတို့လှုပ်တယ်နည်းဟုဆိုရမည်နော်တဲ့သူလှုပ်တဲ့အရာကိုဘာကြောင့်ဒီလိုလှုပ်တယ်ဆိုတာကိုတဲ့ငါပြန်ပြီးတော့မှပြောရမလားပေါ့နော်ဆိုပြီးတော့မှလေယောဘပြောတဲ့အရာလေးကိုပေါ့နော်ဒီအရာလေးကိုဆင်ခြင်ရတာဖြစ်တဲ့ငါတီးတဲ့ဖြောင့်မတော်လေပြန်၍မလျှောက်ဝှက်ပဲတဲ့တရားမှုကိုဆုံးဖြတ်တော်မူသောအရှင်ကဂရုဏာအတွက်တောင်းပန်ယူများတာပြုရ၏တဲ့ငါကိုခေါ်၍ခေါ်တော့ငါကိုခေါ်၍ကိုတော်ဒီထူးတော်မူတော်လဲငါစကားကိုနားထောင်တော်မူမီဟုငါမယုံနိုင်ပေါ့နော်ဒီအရာမှာကြည့်ချင်အဖြစ်ဒီအခန်းကြီး73အခန်းငယ်73ကနေ24ပေါ့နော်သူအောက်မှာလဲသူကဖုနှုတ်မှာလဲသူပြောထားတယ်သူဖြောင့်မတ်တဲ့အရာကိုလေသူကသူအရာဖြောင့်မတ်တယ်ဆိုတာကိုသူကအမြဲတမ်းပေါ့နော်ဟိုသူဖော်ထုတ်တယ်လीနော်သူဖြောင့်မတ်နိုင်တာကိုသူကအရာဖော်ထုတ်တယ်ဒါကြောင့်မလို့လေသူဖြောင့်မတ်ခြင်းနဲ့မရဘူးဆိုတာကိုသူကဒီမှာစပြီးနည်းနည်းနားလည်လာတာပေါ့နော်သူတိလာတယ်သူဖြောင့်မတ်ခြင်းတလောက်ကောင်းတာဒီမှာဆိုရင်သူပြောဟာ15ရော20ရော27မှာပေါ့နော်သူဘလောက်ဖြောင့်မတ်တယ်ငါဒီလောက်စုံလင်တယ်ပေါ့နော်ဒီအရာကိုဖခင်ကငါ့ကိုဖြက်စီးတယ်ပေါ့ဒါကြောင့်မလို့တဲ့ငါတဲ့ဖြောင့်မတ်တာနဲ့တော့ငါမရဘူးဆိုတာကိုလေအဲ့ဒီမှာတဲ့ယောဘကသူပြီးတော့စပြီးတော့မှသူတိလာတယ်ပေါ့နော်ယောဘကတဲ့ဖခင်တခင်ဟာဆိုလို့ရှိရင်15မှာနော်15ကိုသူကပြီးမှဘယ်လိုပြောရလဲဆိုတော့ယောဘတီးတဲ့ဖခင်ယောဘကဘုရားသခင်ကြီးရဲ့တကိုးကြီးတော်မူရဲ့တရားစီရင်တော်မူခြင်း၌ကိုတော်ဤဒေါတာကိုချုပ်တီးတော်မူမူသောကြောင့်သူဒီဖြောင့်မတ်၍စုံလင်ခြင်းရှိတော်လဲသူဤအမှု၌အောင်နိုင်မည်မဟုတ်သောကိုတုံ့တက်ထင်မှတ်ခဲ့သည်တဲ့ဘုရားသခင်ရဲ့ဒေါတာထွက်နေတယ်ဗောနောသူ့ပေါ်မှာဒေါတာထွက်နေတဲ့ကြောင့်မလို့တဲ့သူရဲ့ဖြောင့်မတ်ခြင်းအဖြစ်သူကဒီအရာကိုမအောင်မြင်နိုင်ဘူးဆိုတာကိုသူမြင်လာတယ်ဗောနောဒီအရာအဖြစ်နားလည်ရတယ်ဤနေရာတွေတဲ့ယောဘဤတွေးခေါ်မှုမှာမာယွင်းနေပြီတဲ့ဘုရားသခင်ဒီသူ့ကိုဒေါတာပြီးဆက်ဆံဖြစ်ရှိတည်ဟုထင်မှတ်လေပြီတဲ့တကယ်တော့ဘုရားကသူ့ကိုဒေါတာထွက်ပြီးတော့မှသူ့ကိုဒီသူ့ဒီဒုက္ခကိုပေးတွေ့တယ်သူထင်ခဲ့တာပေါ့နော်ဒါပေမဲ့တဲ့ဘုရားသခင်ကတဲ့သူ့ကိုဒေါတာကြောင့်ဖြစ်ရှင်းတာမဟုတ်ပဲနဲ့ဒေါတာကြောင့်ဒီအရာကိုပေးတွေ့တာမဟုတ်ပဲနဲ့တဲ့ယောဘကိုတဲ့ဘုရားသခင်ဤဆက်ဆံဖြစ်ရှင်းခြင်းမှာတဲ့ဘုရားသခင်ဤဒေါတာကြောင့်မဟုတ်ပဲဘုရားသခင်ဤကောင်းသောခြင်းနဲ့အားရခြင်းကြောင့်ဖြစ်သည်တဲ့အိုးတခင်ယေရှုဒီအရာကိုမွေ့လျော်ရတာဖြစ်တယ်ဘုရားသခင်ကသူ့ရဲ့အားရခြင်းနဲ့ညာအတွက်ကသူဘာလို့မဆိုသူ့ရဲ့စီမံကိန်းအောင်မြင်ဖို့သူ့ရဲ့ဒီသူထားထားတဲ့လူတယောက်ရဲ့ရည်ရွယ်ချက်ကိုအောင်မြင်ဖို့ရန်အတွက်ကသူကလေဘယ်ရောက်မဆိုလုံနိုင်တယ်ဆိုတာဒီမှာကျွန်မမြင်ရတာပေါ့နော်ခံစားရတယ်။ဒါသူရဲ့အားရခြင်းနဲ့ချစ်အတွက်သူလောဘကိုလုံနေတာတဲ့။အိုးတခင်ယေရှုဟိုမှာတော့လူလဲခံစားနေရ။ဒါပေမဲ့ဖခင်ကအားခြင်းနဲ့တဲ့။အိုးတခင်ယေရှုဒီအောင်မြင်ရတဲ့အခါမှာတခါကကျွန်မတို့ကကျွန်မတို့ရဲ့ဖြစ်ခြင်းကိုကျွန်မတို့အရာဟိုကျွန်မတို့လုံနိုင်ခြင်းတွေပေါ့နော်ကောင်းခြင်းတွေကိုကျွန်မတို့အရာအားရခြင်းနဲ့နေတဲ့ခါမှာလေဖခင်ကိုအားမရဘူးဆိုတာပေါ့နော်မြင်နေရတဲ့ယောဘရဲ့ကောင်းမြတ်ခြင်းတော့ကျွန်တော်ကြည့်လိုက်ရင်တော့သူ့ရဲ့တမုံလေးတော့ကျွန်တော်တို့မမိပင်နဲ့ဒီနေရာမှာဖခင်ကလေသူ့ကိုအားရခြင်းနဲ့ကြောက်မပြတာလုပ်နေတယ်ဆိုတော့လေနားလည်ရတာဖြစ်တဲ့ဒါကြောင့်အေဖက်တင့်ငါအေဖက်တင့်ငါမှာသူပြောထားတဲ့အရာတော့ငါတို့ဒီတဲ့ယေရှုခရစ်အားဖြင့်သူကိုယ်တော်တိုင်ထံသို့တားအရာကိုရမည်ကြောင်းအလိုတော်ဤကောင်းသောခြင်းနဲ့အားရရာတိုင်းငါတို့ကိုကြိုတင်ခွဲကပ်မှတ်သားတော်မူ၏တဲ့အေဖက်တစ်ငါကိုဖခင်ဒီမှာပါနော်သူကြံညိုလေးပြီးဟားတဲ့ခါမှာလေအဲ့ဒီဟာကိုကြံဖတ်ကြည့်တဲ့ခါမှာအိုးဒီကြိုတင်ခွဲကပ်မှတ်သားခြင်းဆိုတာကပါနော်အစစ်စစ်တိုးတက်နေတဲ့ဖြစ်စဉ်ဖြစ်ပြီးတော့မှတဲ့အစွန်းစုံကိုကြိုတင်ခွဲကပ်ထားခြင်းမှတဲ့အကြံစီတော်အတွက်ဖြစ်တယ်တဲ့ဖခင်တစ်ခင်ရဲ့သားများအဖြစ်ကိုတော်ရဲ့အသက်ကိုဆက်ဆံမွေ့လျော်ဝမ်းမြောက်နိုင်ရန်နဲ့ဖရာတခင်အားဖြင့်အတိတ်တဖန်မွေးဖွားခြင်းခံရလိုအပ်တယ်တဲ့ကျမတို့ကဖရာရဲ့ခြင်းနဲ့အားရရန်အတွက်သူ့ရဲ့သားဖြစ်ဖို့အတွက်သူ့ရဲ့အယိုက်ရန်ကိုမွေ့လျော်ဝမ်းမြောက်ဖို့ရန်အတွက်သူ့အထက်ကနေကျမတို့ကလည်းအတိတ်တဖန်မွေးဖွားခြင်းခံရလိုအပ်တယ်တဲ့ကျမတို့အဟောင်းဆိုင်ရာနဲ့ကျမတို့လုံလို့မရဘူးဆိုတာကိုနော်ဒီအေဖက်တင်ကအဖြစ်နားလည်ရတယ်အကြောင်းသားအရာဆိုတာတဲ့အသက်ရှိရုံလေးကိုသာဆိုလိုခြင်းမဟုတ်ပဲနဲ့တဲ့သားဖြစ်ခြင်းအနေအထားကိုဆိုလိုတာဖြစ်ပါတယ်အိုးဒီခေရှုဒီအားဖြင့်မွေ့လျော်ရတာပေါ့နော်အကြော
ော့ယောဘကိုဖျားသခင်ပေးတွေ့တဲ့အရာကသူ့သားအနေနဲ့သူကရအောင်ပြန်လို့ချင်တော့ဒီကနေ့ယောဘကိုဒီအရာတွေကိုပေးတွေ့နေတယ်ဆိုတာကိုလေဒီမှာထပ်ပြောမှနော်မွေးလွန်ရတာကြောင့်ကျမတို့ကအသက်ရှိရုံလေးကိုဆုလို့တာမဟုတ်ဘူးအသက်ကိုရရုံဆုလို့တာမဟုတ်ဘူးကျမတို့ကသားရဲ့ဖြစ်ခြင်းသားရဲ့အနေအထားတစ်ခုလုံးကိုကျမတို့ကရောက်ရှိဖို့လိုတယ်ဆိုတာကိုနော်ဒီနေရာမှာနားလေရတယ်ပေါ့နော်ဒါကြောင့်မလို့တစ်ကိုမှလည်းဘာထပြောရလဲဆိုတော့အေဖက်တစ်ကိုမှလည်းဖျားသခင်ကြီးတဲ့မိမိကိုယ်တော်တိုင်းနဲ့ကြံစည်တော်မူတော်သူဤကောင်းသောခြင်းနဲ့နှစ်သိမ့်မှုတိုင်းတဲ့အလိုတော်ဤနဲ့နေသောအရာကိုငါတို့အားသိစီတော်မူ၏တဲ့ဒီနေရာမှာဖျားသခင်ကသူဘာကြောက်ဘရောဘတ်ကိုဒီလိုလှုပ်ရတာတဲ့ဒီကနေ့သူ့ရဲ့အကြံစီရွက်ချက်နဲ့နေတာရှိတယ်ဆိုတာကိုနော်ဒီနေ့ကျမတို့ကိုသူကလေဒီအေဖက်တစ်ကိုအားဖြင့်လဲကျူးမွေးဟာဖြစ်တဲ့ဖျားသခင်ကြီးတဲ့ထာဝရကာလနဲ့အလိုတော်အကြံစီရှိခဲ့တယ်တဲ့ဤအလိုတော်မှာတဲ့ကိုယ်တော်၌ဝတ်ထားတော်ကြောင့်နှင့်နေလာပေသည်တဲ့ကိုယ်တော်တည်ထိုဝတ်ထားတော်နှင့်နေခြင်းကိုခရစ်တော်၌ဖွင့်ပြခြင်းအားဖြင့်ကျွန်ုပ်တို့ကိုသိစေခဲ့ပြီတဲ့ယင်းမှာတဲ့ခရစ်တော်ဤလူစားတိခန့်ခြင်းအသေးခံခြင်းနဲ့ရှင်ပြန်ထမြောက်ခြင်းနဲ့တက်ကြွခြင်းအားဖြစ်တယ်တဲ့ဘုရားသခင်ရဲ့အလိုတော်အကြံစီအားအဲ့ဒီမှာကျွန်တော်တို့ကဒီကနေ့သခင်ခရစ်တော်ကိုလူစားတိခန့်ခြင်းအသေးခံခြင်းနဲ့ရှင်ပြန်ထမြောက်ခြင်းတက်ကြွခြင်းအားဖြစ်တဲ့သူ့ရဲ့အကြံစီသူ့ရဲ့ရည်ရွယ်ချက်ကအဲ့ဒီမှာကလေးကသူကထထားတယ်ဆိုတာကိုလေအဲဒီမှာအဖြစ်ပေါ့နော်နားလည်ရတယ်တဲ့ဒါကြောင့်မလို့တဲ့၎င်းတည်းရဲ့ဘုရားသခင်ဤတရားစီရင်ခြင်းမဟုတ်ပဲတဲ့ယောဘအားကိုတော့ကိုတိုင်နဲ့ပြန်လည်တည်ဆောက်ပေးနိုင်ရဘုရားသခင်ဤချွတ်ခွာပေးခြင်းနဲ့လွန်ကျွားပေးခြင်းနဲ့ဖြိုဖက်ခြင်းတို့ပဲဖြစ်ပါတယ်တဲ့အိုးသခင်ရှုဒီဟာဖြစ်တဲ့တွေ့မွေးချင်းခါရဖြစ်တဲ့ပေါ့နော်ဘုရားသခင်ရဲ့တရားစီရင်ခြင်းမဟုတ်ပါဘူးတဲ့ဒီဟာကတဲ့သူကိုတော့တိုင်ကိုတဲ့ယောဘကိုပြန်လည်ပြီးတော့မှရယူဖို့အတွက်ဖြစ်တယ်ယောဘကိုကိုတိုင်သူကိုတိုင်ပဲတည်ဆောက်ခြင်းတဲ့ခါမှာယောဘအแทမှာရှိနေတဲ့ယောဘအแทမှာမရှိတာတစ်ခုမှမရှိဘူးနော်အားလုံးကောင်းတဲ့ခါကျတော့သူကလေအကောင်းချင်းပေါ်မှာယက်နေတဲ့ခါမှာသူရဲ့ဖြောင့်မတ်ချင်းပေါ်မှာသူယက်နေတဲ့ခါမှာဘာမှလုပ်ပြီးလို့မရတော့ဖခင်ကသူ့မှာရှိတဲ့အရာနဲ့သူကလေခွာချပစ်လိုက်ရတာဖြစ်တယ်ဆိုတာလေနားလည်ရတယ်။ဒါကြောင့်မတစ်ခါခါကျမတို့တက်တာထဲမှာကျမတို့အပေါ်ယံအဖြစ်ကျမတို့ရဲ့မြင်ရတဲ့ရုပ်ဝတ္ထုတွေနဲ့ဖခင်ကခွာချနိုင်တယ်လို့ကျမတို့အသွင်းထဲမှာရှိနေတဲ့ကျမတို့အသွင်းအရာတွေကိုလေဖခင်ကလေခွာချခြင်းအဖြစ်ဒီကနေ့ကျမတို့ထပ်ထားပေးတဲ့အရာတွေအများရှိတယ်ဆိုတာလေနားလည်ရတယ်ပေါ့နော်။ယောဘကိုခါကျတော့သူကအပြင်အရာနဲ့သူကအကုန်လုံးခွာချပြီးတယ်ပေါ့နော်သူမှဖြစ်စီစဉ်ဥစ္စာနောက်ဆုံးသူတကိုယ်လုံးကိုတော့မှလေနူနာဆွဲရက်ထိဘုရားကခွာချခံလိုက်ရတယ်ဆိုတာလေနားလေရတယ်ဒါပေမဲ့ကျမတို့ကဒီကနေ့အပေါ်ယံအဖြစ်ခွာချတဲ့အရာကိုကျမတို့ကနားလေနိုင်မယ်ဆိုကျမတို့အသွင်းမှာရှိနေတဲ့ကျမတို့ရဲ့အဲကျမတို့မမြင်နိုင်တဲ့ကျမတို့ရဲ့အတ္တတွေခွာချတဲ့အခါမှာကျမတို့အဟောင်းဆိုင်ရာတွေကျမတို့ဇာတိတွေဘုရားကခွာချတဲ့အခါမှာကျမတို့ကမခံမရနိုင်အောင်နာကျင်ရပေမဲ့ဒီကနေ့ကျမတို့ကိုဘုရားကတိဆောက်ပေးဖို့ရန်အတွက်သူခွာချပေးနေတယ်ဆိုတာပေါ့နော်ဒီယောဘအသက်တာကိုကျမဖတ်ကြည့်တဲ့အခါမှာဒီအရာအဖြစ်ပေါ့နော်အပြန်ပြီးကျူးမွေးချင်းခံတယ်သူရဲ့သားအရာကိုကျမတို့ကိုပြန်ရဖို့ရန်အတွက်ဒီကနေ့ဘုရားကကျမတို့ကိုရယူပါတယ်ဒီကနေ့ကျမတို့အများကြီးတုံ့ပြန်ခဲ့ရပါတယ်အဲရောက်တိုင်းဟာဒီအသက်နှုတ်ကပတော်ကိုဒီအသက်လမ်းကြောင်းကိုရောက်လာဖို့ရဆိုလို့ရှိရင်ကျမတို့မှာချွတ်ခွာချက်မျိုးမျိုးကြုံတွေ့ရပါတယ်ဒုက္ခအမျိုးမျိုးကျင်ဆိုင်ခဲ့ရပါတယ်ဒါပေမဲ့ဒီအရာကလေရောဘကဲ့သို့ပဲဖခင်ကကျမတို့ကိုပြန်ရယူခြင်းပြန်ရယူဖို့ဖြစ်တယ်ဆိုတော့ကိုလေနားလည်ရတာဖြစ်တယ်အရင်တော့မခံစားနိုင်ဘူးရောဘလိုပဲကျမတို့ကကျမတို့ဒီတော့လောက်ရတာနဲ့ဖခင်ကဘာလို့ငေါ့ဒီလိုလောက်ရတာလဲဖခင်ကငေါ့မှာရှိတဲ့အရာကိုဘာလို့အကုန်လုံးကိုဆွဲခွာလိုက်ရတာလဲချွတ်ယူလိုက်ရတာလဲဆိုတာလေနော်ဒါပေမဲ့ကျမတို့ဒီကနေ့ဖခင်ရဲ့နှစ်နေရကိုရောဘကတော့ဒီအခန်းထိကတော့တူမတိဘူးပေါ့နော်သူ့ကိုဖခင်ဘာကြောက်လို့လဲဆိုတူမတိပေမဲ့ဒီကနေ့ကျမတို့ကိုရောဘအပြင်ဖခင်ကကျမတို့ကိုပြန်ရယူနေတဲ့အရာကိုကျမတို့မြင်တွေ့ရတဲ့အခါမှာဖခင်ရဲ့မြစ်တာနဲ့ဖခင်ရဲ့ဂိယုနာကိုကျမတို့ခံစားရတာဖြစ်တယ်နော်ဒါကြောင့်မလို့ဒီဖက်မှာဆိုတစ်ထပ်ပြောထားတယ်ငားတဲ့ဟိုငါဒီလောက်ပေါ့နော်ကောင်းမြတ်တာတဲ့ငါရဲ့လက်ကိုလေတဲ့ငါဆက်ပြန်နဲ့ဆေးပြီးတော့ငါလက်ကိုဆက်ပြန်နေတော့ငါစင်ကြအောင်ငါဆေးခဲ့ပြီမဲတဲ့ငါရဲ့ဟိုတွင်းထဲကိုလေတွန်းချတော်မူရေးတဲ့ငါအဝတ်ပြီးငါကိုယွံလိမ့်မည်တဲ့သူဘလောက်ယွံစရာကောင်းလဲဆိုသူ့အဝတ်ကောင်မှသူ့ယွံလိမ့်မယ်တဲ့အဲ့ဒီညမှာသူပါပြောထားလဲဆိုတော့သူကိုသူပေါ့နော်ဒီမှာတော့သူကဆက်ပြန်နဲ့တုံးဟပြီမဲ့ပေါ့နော်ယူရတန်ကျမ်းမှာဖတ်တဲ့ခါမှာမိုးပွင့်ကဲ့သို့တော့ဖြူတယ်ပေါ့သူကအယံစစ်တာပေါ့နော်စစ်တာတော့မှဒီဒုက္ခကိုသူမြင်ရတယ်သူတော့သူတွေ့ခဲ့ရတယ်ပေါ့နော်ဒါကြောင့်မလို့တဲ့ဒီအရာတွေကိုတဲ့ဒီအရာကိုကြည့်တဲ့ခါမှာသူရဲ့စူးစမ်းခြင်းသူရဲ့ကောင်းခြင်းခုနပြောမျိုးအယံစူးစမ်းအယံကောင်းပြပြီးတော့မှပေါ့နော်သူစူးစမ်းအသက်ရှင်တော့မှသူတွေ့ရတဲ့ဒုက္ခကိုလေကျွန်တော်တို့ဒီမှာပြတဲ့ခါမှာကျွန်တော်တို့က
မိုးကွင်းကတ်တို့တော့မဖြူနိုင်ပေမဲ့ဒီကနေ့ဖခင်ကကျမတို့ကိုသူ့ရဲ့အဟုတတ်ွေးပြရီော်နဲ့ရွေးဝယ်ခဲ့တယ်ကျမတို့ကိုမဖြောင့်မတ်ပေမဲ့ကျမတို့မကောင်းမြတ်ပေမဲ့ဖခင်ကဒီကနေ့ကျမတို့ကိုသူ့ရဲ့သားအရာကိုရအောင်ပြန်ရယူပေးခဲ့တဲ့အရာကိုဒီအရာမှာကျမပေါ့နော်ဒီအခန်းကြီးကိုကိုဖတ်တဲ့အခါမှာဒီအရာအဖြစ်ကျူးမေးတည်ဆောက်ချင်းခံရတယ်ပေါ့နော်ဒါကြောင့်အခန်း30မှာလည်းဒီအရာပဲသူကဆက်ပြီးတော့မှပေါ့နော်30အထိသူကဖခင်ကိုပြန်ပြီးတော့မှမိကိုရင်ထုတ်တဲ့အရာမေးတဲ့အရာကိုကျွန်တော်ဒီမှာလीเนาะတွေ့ရတယ်ကိုရော်ဒီတဲ့ဖိနှိပ်တော်မူတင့်တယ်လို့တဲ့သုံးပါဆိုကိုရော်ဒီတဲ့ပေမန်းစွာလှုပ်ဆောင်တော့အရာကိုယွန်ရှာရဲ့လူဆိုးတွေအကြံစီကိုကောင်းချီးပေးတော်မူတင့်တယ်လို့ကိုရော်ဒီအသွေးသားမျက်စိရှိတော်မူတယ်လို့လူမြင်သည်ဤသူမြင်တော်မူတယ်လို့ကိုရော်ဤနှစ်ရက်တို့ဒီလူနှစ်ရက်ကဲ့သို့ဖြစ်ပါတယ်လို့ကိုရောဤနှစ်တို့ဒီခွန်အားကြီးသောလူဤနှစ်ရက်ကဲ့သို့ဖြစ်ပါသလောအကျွန်ုပ်ပြုသောဒုစရအပြစ်ကိုစိတ်ရအပြစ်တွေကိုတွေ့ခြင်းကအဖေကြောင့်ချတော်မူသည်နီးတဲ့ဖခင်ကသူကမိကိုနေပြန်မေးရပြန်ထုတ်တယ်အဲ့ဒီမှာငါ့ကိုဘာကြောင့်ဒီလိုပြီးတွေ့လဲငါဒီလောက်ကောင်းရတာနဲ့ဆိုပြီးပြောတယ်နော်ဒါကျွန်မအပြင်းချုပ်အနေနဲ့ပြောတာဒါပေမဲ့အဲ့ဒီမှာဖခင်ကသူဘာထပ်အောက်မှာသူဘာထပ်ပြောလဲဆိုတော့လေအကျွန်ုပ်ဒီလူဆိုးမဟုတ်ကြောင်းနီးတဲ့လက်တော်နီးအဘယ်သူမှမကင်နိုင်ကြောင်းကိုတည်တော်မူ၏တဲ့သူကတဲ့လူဆိုးမဟုတ်ဘူးပေါ့နော်လူဆိုးမဟုတ်ဘူးတဲ့သူ့ကိုကယ်တင်နိုင်တယ်ဆိုတော့သူကအဲ့ဒီမှာသူကတည်တယ်ဆိုတဲ့အရာလေးလေကျမဒီမှာစာတော့တာကြောင့်မလို့ယော30ခုမှာပြောထားတဲ့အရာပေါ့နော်ငါတည်တဲ့ထိုတူထစ်တီကိုယခုတည်နေတော့ငါနဲ့တူအခြားဖျားမရှိငါတည်အသက်ကိုတည်စီအသက်ကိုလည်းရှင်စီငါတည်အနာကိုဖြစ်စီအနာကိုလည်းပျောက်စီသူများမကငါလက်တော်မှာအဖြစ်သူများမကယ်မနှုတ်နိုင်တဲ့ယောဘကဒီအရာမှာသူခံစားနေရရကိုဖျားကယ်တင်နိုင်တယ်ဆိုတာကိုသူတည်တယ်ဆိုတာလေးလို့ဒီမှာဒီမှာပေါ့နော်အမွေ့လျော်ရတာဖြစ်တယ်ဒါကြောင့်မလို့တဲ့ကျွန်ုပ်တကူလုံးကိုလက်တော်နဲ့ဆစ်ဆက်စွာပုံတင်ပြုလို့တော်မူဖြစ်တော်လဲယခုဖြစ်စီတော်မူလို့တဲ့နေရငါကိုပဲဖန်ဆင်းတဲ့ငါကိုလည်းပျောက်ပြီးနိုင်တဲ့ဖရားပြတဲ့ငါ့ကိုလည်းညီပေးထားပြီပေါ့ဒါပေမဲ့တဲ့ညီငါ့ကိုလည်းတဲ့စစ်ဆတ်ဆုံးနေဆိုတာညီငါပုံတွင်းခဲ့ပြီပြီအခုညီကြာကိုဖြစ်စီမလားဆိုပြီးတော့ပေါ့နော်သူကဖရားကိုပြန်ပြီးတော့မိကုံထုတ်ပြီမဲ့သူအဲ့မှာဖရားသူ့ကိုကယ်တင်နိုင်တယ်ဆိုတာကိုလေသူအဲ့မှာသူတည်ရဆိုတာကိုကျမပေါ့နော်ဒီအရာလေးကိုဖတ်တဲ့အခါမှာတည်သွားတယ်ဖက်သူတည်တယ်တခုခုရှိရဆိုတာလေသူတည်တယ်ဒါကြောင့်သူအောက်မှာဆက်ပြောဟာနော်အဲဒီမှာတပါပြောရဆိုတာတယုတ်ကဲ့သို့လုတ်တကယ်သို့ကျွန်ုပ်ကိုလုတ်တော်မူကြောင့်အောက်မေ့တော်မူပါတဖန်မြေမို့ကိုဖြစ်စေတော်မူတော့တဲ့အကျွန်ုပ်ကိုနုကဲ့သို့တွန်းလောင်း၍ဒိန်ခဲကဲ့သို့ခဲစေတော်မူမဟုတ်လောအရင်နှင့်အသာပြေဖုံးလွှား၏အယိုးနှင့်အကျော်တို့ဖြင့်ဖွဲ့စည်းခံကြစေတော်မူပြီးအသင်နှင့်တကွာမြတ်တာကြီးနာကိုမဆတော်မူပြီးအချီးရှူကြတော်မူခြင်းဒီလည်းအကျွန်ုပ်၏ဝိညာဉ်ကိုစောက်ထင်းတော်မူပြီးတဲ့အဲငါ့ကိုပေါ့နော်တော့ပြစ်ဆောင်အောင်ထားပြီးတော့မှငါ့ကိုမြေမို့ကိုဖြစ်စေမလားပေါ့ပြီးတော့မှနုကိုနုကဲ့သို့တွန်းလောင်းခဲ့ပြီးတော့မှဒိန်ခဲကဲ့သို့ခဲစေနေတော့သူဖခင်ကိုပြန်ပြောတဲ့အရာမှာပေါ့နော်ဒါပေမဲ့တဲ့ဖခင်ကသူ့ကိုတခုခုရှိတယ်ဆိုတာကိုလေသူကဆက်တော့မှဆက်ပြီးပြောထားတယ်ဒီအရာတွေကိုဖခင်ကသူ့ပြီးတွေ့ပေမဲ့သူ့ရဲ့ဖခင်သူ့အကြံစီရှိတယ်ဆိုတာကိုတော့သူသိတယ်ဆိုတာကိုပေါ့နော်ဒီမှာဆက်တော့မှဤအမှုရာတို့ကိုနှလုံးတော်၌ဝတ်ထားတော်တော်လေတဲ့ဝတ်ထားတော်လေကြံစီတော်မူဒီနေ့ရောက်ကြောင်းကိုအကျွန်ုပ်သိပါ၏တဲ့ဒီအရာတွေကိုတဲ့နှလုံးတော်မှာဝတ်ထားပြီနေတဲ့ကြံစီတော်မူနဲ့အညီရောက်ကြောင်းကိုသူသိပါတယ်အကြံစီရှိတယ်ဆိုတာသူသိပါတယ်ဆိုတာလေဒီမှာပေါ့နော်သူပြောထားတဲ့အရာအဲ့ဒီဖုန်းတော့မှာကြည့်မယ်ဆိုလို့ရှိရင်ဒီအရာဟာတဲ့ယောဘတီတဲ့သူ့ကိုဘုရားသခင်ရဲ့ပြုမှုဆက်ဆံတော်မူခြင်းအကြောင်းကိုအပြည့်ရှာမတွေ့နိုင်တော့လေအဖြစ်ရှာမတွေ့နိုင်တော့လေဘုရားတခင်ရဲ့စိတ်နှလုံးတော်မှာကွက်ထားတဲ့အကြောင်းအရာရှိပြီကိုသူယုံကြည်ခဲ့သည်တဲ့သူယုံပဲယုံကြည်တဲ့သူ့ကိုဘုရားကလည်းမဖွင့်ပြခဲ့ဘူးနော်ဒါပေမဲ့ဒီကနေ့ကျွန်တော်တို့ကအဲ့ဒီအရာပါလဲဆိုတော့ဖွင့်ပြခဲ့တယ်ဒီမှာဗာဆက်ပြောတာယောဘမှန်ပါသည်ဘုရားတခင်ရဲ့စိတ်နှလုံးတော်၌တစုံတစ်ခုကွက်ထားလဲရှိတော်မူသည်တဲ့ခေတ်ကာလ၌နည်းနည်းချင်းဖြစ်သည်တဲ့အိုးဒီယေရှုပြရတဲ့အေဖက်သုံးကိုဖတ်ကြည့်တဲ့အခါမှာအလုံးစုံတို့ကိုဖန်ဆင်းတော်မူသောဘုရားတခင်ရဲ့ခေတ်များတစ်လျှောက်လုံးကွက်ထားလဲရှိတော်ထိုနည်းနည်းတော်အရာဤစီမံခြင်းသည်အဘယ်အရာဖြစ်ဒီကိုသူတို့ဒီမြင်နိုင်မည်အကြောင်းလူအပေါင်းတို့ကအလင်းပေးရန်ဖြစ်သည်တဲ့အိဖက်မှာဖခင်ကတမန်တော်ပေါလုကိုပြန်ပြီးတော့မှဖွင့်ပြတဲ့အရာဖြစ်တယ်အိဖက်ကျမ်းကိုရောက်သွားတဲ့အခါမှာဒီအရာဘာလဲဒီနဲ့နေတဲ့အရာဘာလဲဆိုတာကိုလေသူဖွင့်ပြခဲ့တယ်ပေါ့နော်အဲ့ဒီမှာအိဖက်3:4ကိုပြောတဲ့အခါမှာထိုအရာကိုဖတ်ရှုလေခမဲတော်ကြီးနဲ့နေချင်းကိုငါဤသိနားလေချင်းကိုတင်လို့ဒီတရားကြမိတဲ့3:5မှာကြောက်ထိုနဲ့နေတော့အရာကိုယခုကာလတွေကိုယ်တော်ဤတန့်ရှင်းတော်မူသောတမန်တော်များနှင့်ပေါ်တော်ဖက်များတို့အားဝိညာဉ်တော်ဖွင့်ပြတော်မူသည့်ဤသူအခြားသောလူမျိုးဆက်များ၌လူများထံသို့သိစီတော်မူ၏တဲ့ဒီကနေ့ဒီအရာကနဲ့နေတဲ့အရာကိုဒီကနေ့ဖခင်ကပေါ်တော်ဖက်အားဖြင့်ဖွင့်ပြတော်မူပြီးတော့မှခေဆက်ဆက်သူ့ရဲ့လူမျိုးကိုလည်းသူ့ထံကိုသိစီတော်မူမယ်တဲ့ဖခင်ကဤဖက်သုံးကားမှာထပ်ပြောရတယ်ကောလောတဲနှစ်ကိုပြန်ကြည့်တဲ့အခါမှာတဲ့ဒီပြောထားတဲ့နဲ့နေခြင်းဟာတဲ့ခရစ်တော်ဖြစ်ပြီးတော့မှယခုပြောသောခရစ်တော်ဤနဲ့နဲ့ချင်းဒီအတင်းတော်ဖြစ်တယ်တဲ့ဒီရဲ့အိဖက်3:5မှာပြောထားတဲ့နဲ့နဲ့ချင်းကဒီကနေ့
ဖရာရဲ့နဲ့နေခြင်းဟာခရစ်တော်ဖြစ်တော့ခရစ်တော်ရဲ့နဲ့နေခြင်းအသင်းတော်ဖြစ်တယ်ဆိုတော့ဘောနော်ဒီအေဖက်မှာကျွန်တော်တို့ပြန်ဖတ်တဲ့အခါမှာလေပြန်ပြီးတော့မှစသုံးရတာဖြစ်တဲ့ဖရာသခင်ကြီးရဲ့နဲ့နေတော့အရှင်ဖြစ်ပြီးခရစ်တော်ဒီဖရာရဲ့ကိုထင်ရှားခြင်းဖြစ်ပြီးတော့မှဖရာကိုထင်ရှားခြင်းဖြစ်စေရာဖြစ်သည်တဲ့ဒီအရာဟာဖရာရဲ့နဲ့နေခြင်းဖြစ်ပြီးတော့မှခရစ်တော်ကိုတိုင်လေနဲ့နေတော့တူတူဖြစ်ပြီးကိုရောကိုထင်ရှားမဲ့ခရစ်တော်ရဲ့ကိုခန္ဓာတော်ဒီဟုသူအသင်းတော်ဒီရဲ့ခရစ်တော်ဤနဲ့နေခြင်းပဲဖြစ်ပါတယ်တဲ့ဖရာတကြီးရဲ့နဲ့နေခြင်းဟာခရစ်တော်ဖြစ်တယ်ခရစ်တော်ရဲ့နဲ့နေခြင်းဒီကနေ့ကျွန်တော်တို့အသင်းတော်ဖြစ်တယ်ဆိုတာဒီအရာမှာပေါ့နော်နဲ့နေခြင်းတဲ့အရာဘာလဲဆိုတာလေဒီမှာယောဘမှာတော့ကနဲ့နေခြင်းအရာကိုရှိတယ်ဆိုတာသိပေမဲ့ဒီကနေ့ကျွန်တော်တို့ကသိခွင့်ရတဲ့အရာကဒီကနေ့ခရစ်တော်ရဲ့နဲ့နေခြင်းဟာကျွန်တော်တို့ဒီကနေ့အသင်းတော်ပဲဖြစ်တယ်ဆိုတာကိုလေနားလည်ရတာဖြစ်တယ်ပေါ့နော်ဒီနဲ့နေခြင်းဟာဆိုလို့ရှိရင်ဖခင်ရဲ့ကိုတိရှာခြင်းဖြစ်တဲ့ခရစ်တော်ကိုဖခင်ရွေးချယ်ထားတဲ့လူများဖြစ်တဲ့တင်တဲ့ကျွန်ုပ်အထက်ကိုဖြန့်ဖြူပေးခြင်းအပြင်ဖခင်ရဲ့ကိုတိရှာခြင်းဖြစ်တဲ့ခရစ်တော်ဟာတိုးပွားလာပြီးတော့မှလည်းကိုခန္ဓာတစ်ခုအနေနဲ့အစဉ်အတိုင်းထွက်ပေါ်လာပြီးတော့ဖခင်ရဲ့စုပေါင်းထင်ရှားခြင်းအသင်းတော်တစ်ခုဖြစ်လာခြင်းပဲဖြစ်ပါတယ်တဲ့။အိုးတခင်ယေရှုဖခင်ယောဘမှာတည်းဝတ်ထားတဲ့အရာဒီကနေ့ကျမတို့ကိုကျမတို့ရဲ့ကိုသူ့ရဲ့ကိုထင်ရှားခြင်းဖြစ်လာဖို့အတွက်ဒီကနေ့အသင်းတော်ပဲဖြစ်တယ်ဆိုတာကိုပေါ့နော်ပြန်ပြီးတော့မှနားလည်ရတယ်ပြီးတော့ကိုရောရဲ့ပုံတံတန်းနဲ့ကိုရောနဲ့တညီတညွတ်ဒီဖန်ဆင်းခံခဲ့ရပြီးတော့ဘုရားသခင်ကသူ့ရဲ့ယူရချက်ကိုခေတ်ကာလတစ်ချောင်းလုံးမှာပွက်ထားတော်မူခဲ့တယ်တဲ့ဓမ္မတိအချိန်ကာလမတိုင်မီထိကိုရောရဲ့အကြံစီတော်မှာဘယ်ရာဖြစ်တယ်ကိုမိတုထံမှာဖွင့်ပြခြင်းခက်ခြင်းမရှိခဲ့ပါတဲ့ခုနကကျွန်မဖတ်ပြတဲ့345ပေါ့နော်အဖက်345အဖြစ်ဒီကနေ့ကျွန်မတို့ကဓမ္မတိမှာရှိနေတဲ့ဖခင်ရွေးချယ်ခံထားတဲ့ရှေးမဆွာကရွေးနှုတ်ခံတဲ့လူတွေကိုဒီကနေ့ဖွင့်ပြခြင်းကိုကျွန်တော်တို့ခံစားရပြီဖြစ်တယ်ဆိုတာကိုလေနားလည်ရတာဖြစ်တယ်ဘုရားသခင်ရဲ့စစ်နှလုံးတို့ကဝတ်ထားတဲ့နဲ့နေခြင်းပါတဲ့ဘုရားသခင်ရဲ့ထာဝရစီမံကိန်းဖြစ်တဲ့ရင်းမှာသူဤအသက်နဲ့တဘောတဘာဝဖြစ်ရန်ကိုတော်ရဲ့ရွေးချယ်ခံများထဲသို့ဝိညာဉ်တော်အဖြစ်တားတော်ဤခမဲတော်တည်ဟုတော့ဘုရားဆိုင်ရာသုံးပါးတပါးဖြစ်ခြင်း၌မိမိကိုယ်တော်တိုင်ကိုဝင့်ငှဖြန့်ဖြူးပေးရန်ဖြစ်သောကိုတော်ရဲ့စစ်နှလုံးအလိုဆန္ဒတည်ဟုတော့ဘုရားသခင်၏ထာဝရရည်ရွယ်ချက်ဖြစ်ပါတယ်တဲ့ဘုရားသခင်ရဲ့စစ်နှလုံးမှာကွက်ထားတဲ့နဲ့နေချင်းအရာခုနကျွန်မပြောရတယ်နဲ့နေချင်းအရာကဒီကနေ့အသင်းတော်ဖြစ်တယ်ဒီကနေ့အဲ့ဒီအသင်းတော်အထဲမှာသူကဘာလုပ်ရမလဲဆိုသူ့ရဲ့အသက်နဲ့သူ့ရဲ့တဘောတဘာဝသူ့ရဲ့ရွေးနှုတ်ခံအထဲကိုသူကသူ့ဝိညာဉ်တော်အားဖြင့်ကျွန်မတို့ကိုသူကလေခမဲတော်ရဲ့တားတော်ရဲ့သုံးပါးဓမ္မဘုရားဆိုင်ရာဝိညာဉ်ကိုကျွန်မတို့အထဲမှာဝင်ငါဖြန့်ဖြူးခြင်းပဲဖြစ်ပါတယ်တဲ့ဒီကနေ့သူ့ရဲ့ဝင်ငါဖြန့်ဖြူးခြင်းသူ့ရဲ့ထက်တွင်ပေးခြင်းဒီကနေ့ကျွန်တော်အသက်တာထဲမှာဒီနေ့သူလုပ်နေတဲ့သူပြုလုပ်နေတဲ့အမှုရာဖြစ်တဲ့သူ့ရဲ့နဲ့နေခြင်းကိုဒီကနေ့ကျွန်တော်တို့ကိုဖွင့်ပြနေတယ်သူ့ရဲ့နဲ့နေခြင်းကိုကျွန်တော်တို့အထက်မှာထည့်ထားပေးနေတယ်ဆိုတာပေါ့နော်ဒီအားဖြင့်ကျွန်မကြော်မစွာနားလည်ရတာဖြစ်တဲ့ပြန်ပြီးတော့မှစားသောက်ရတာဖြစ်တဲ့ဒါကြောင့်ထို့တို့ဖြစ်သူတို့ဒီဘုရားသခင်ဤထင်ရှားခြင်းပြီးဝပြည့်စုံခြင်းအတွက်လူတစ်တည်းဟုတော့ခရစ်တော်ဤရှင်သန်တော်ကိုခန္ဓာတော်ဖြစ်လာရန်ကိုတော်ဤပုံတူမိတူပွားအဖြစ်ကိုတော်နှင့်တရံတူညီလာနိုင်ပြီဖြစ်သည်ဒီအရာကဘုရားသခင်ရဲ့ကျွန်တော်တို့ကိုထားတဲ့ရည်ရွယ်ချက်နဲ့သူ့ရဲ့နှင့်နေရပဲဖြစ်တယ်ဆိုတော့လေနားလည်ရတယ်အဲ့ဒီအရာကဘလောက်ထိရောက်သွားလဲဆိုတော့ဂျေရုရှလင်မြို့တက်မှာတဲ့ပြီးမြောက်ပြည့်စုံတဲ့တည်တိုင်အောင်ဘုရားကကျွန်တော်တို့ကိုဖက်ခံမှတ်တာထားတယ်သူ့ရဲ့ရည်ရွယ်ချက်ကိုအဲ့ဒီအချိန်ထိသူဆွဲခေါ်နေတယ်ဆိုတာကိုပေါ့နော်အဲနားလည်ရတာဖြစ်တယ်ဘုရားသခင်ရဲ့ရည်ရွယ်ချက်ကိုမသိဘဲယောဘဟာဘုရားသခင်ကိုအထင်တွေခက်ကဘုရားသခင်ဒီသူ့ကိုဒေါတာထွက်ပြီးသူ့ကိုစီရင်ပြီးသူ့ကိုအပြစ်ပေးတယ်ဟုပဲသုံးသပ်ခဲ့သည်တဲ့ဘုရားသခင်ရည်ရွယ်ချက်မှာယောဘကိုစီရင်ရသူ့မဟုတ်သူ့ကိုအပြစ်ပေးရမဟုတ်ပဲသူ့ကိုဖြိုချတာသူ့ကိုရတာနေပြန်လဲတိဆောက်ပေးရယောဘအဖျားတခင်ရင်ဖန်ဆင်းခြင်းအတက်နတ်လူတစ်တူဖြစ်စေရဖြစ်သည်တဲ့ဣတီမှာယောဘကို၎င်းယောဘဝတ္ထုကို၎င်းယောဘဤတက်တည်ထူခြင်းကို၎င်းဖြီချသွားခြင်းပဲဖြစ်ပါတယ်တဲ့အိုးတခင်ယေရှုဒီကနေ့သူ့ရဲ့နဲ့နေရဟာဘာလဲဆိုတာကိုကျွန်တော်တို့ကိုဒီဓမ္မသစ်မှာဖွင့်ပြခဲ့တဲ့ညာဒီကနေ့ဖခင်ကသူယောဘကိုလုံနေတဲ့အရာကသူစီရင်တာမဟုတ်ဘဲနဲ့သူအပြစ်ပေးတာမဟုတ်ဘဲနဲ့သူကိုတော်တိုင်ကိုယောဘကိုပြန်ပြီးတော့မှသူတိဆောက်ပေးခြင်းတဲ့အရာဖြစ်တယ်ဆိုတာလေဒါပို့ပြီးတော့မှနားလည်ရတာဖြစ်တယ်ပေါ့နော်ပို့ပြီးတော့မှရှင်းနေရတာဖြစ်တယ်ပြီးတော့အခန်း7ကိုရောက်တဲ့အခါမှာပေါ့နော်အခန်း7မှာကြော့ဇောဖာရဲ့မျက်စိကန်းတော်ညှိခုံမှုဇောဖာဆိုတော့အဲ့ဒီအဲယောဘရဲ့မိတ်ဆွေဖြစ်တယ်အဲ့ဒီအထဲမှာလေခုနသူအရင်တစ်ခါသူမိတ်ဆွေတို့ပဲသူကဟိုယောဟိုသူရဲ့ဒီပြန်ပြီးတော့မှညှင်းခုန်တော့ဗောနေကဒီလိုလှုပ်လို့နေကဟိုလိုလှုပ်ပေါ့တော့ဆိုပြီးတော့အဲ့လိုမျိုးပြန်ပြီးတော့မှညှင်းခုန်တာဟာမှာဇောဖန်ရဲ့အဲ့ဒီစပိုက်လောက်ကိုဖတ်ကြည့်တဲ့ခါမှာဇောဖန်ရဲ့သူ့ရဲ့မျက်စိကန်းပြီးတော့မှဗောနော်သူ့ရဲ့အလင်းမရှိတဲ့သူပြောတာအလင်းမရှိတဲ့အရာဗောနော်သူကဆွတ်ဆွဲတယ်အဲ့မှာနေကဥကောင်းမရှိဘူးနေကညံမရှိဘူးဆိုပြီးတော့ယောဘကိုသူကလေအပြစ်တင်
အပြစ်တင်တဲ့အရာပေါ့နော်တွေ့ရတာဖြစ်တယ်အကြောက်တွေနဲ့မှာဆက်နှစ်မှာပြပါပြောရလဲဆိုတော့ဒီအခန်းကြီး17ရဲ့အာဆက်နှစ်မှာပေါ့နော်အဲတို့တော်လေတဲ့ရိုင်းတော်မြည်ကလေးဒီလူအဖြစ်မွေးဖွားလာတော့အခါညံရှိတော်သူဒီညံပညာရလိမ့်မည်တဲ့အဲသူအဲ့ဒီသူ့ရဲ့အောက်ကိုသွားတဲ့အခါမှာပေါ့နော် footnote မှာသူကပြောဟားလဲဆိုတော့ဒီအရာကတဲ့ဒီဒီသူ့ရဲ့ဇောဖာကသူကယောဘကိုသူကမေတ္တာရဖွဲ့ခြင်းတော့မဟုတ်မေတ္တာကရုဏာစကားမဟုတ်ပဲနဲ့တဲ့အဲဇောဖာကယောဘတီတဲ့ဥကောင်းပလာဖြစ်တော်သူညာပညာမရှိတော်သူဖြစ်တယ်ပြောနေခြင်းဖြစ်သည်တဲ့ယောဘကိုရိုင်းတော့မြည်ကလေးနည်းလဲခိုင်းနှိုင်းထားသည်ယောဘကသူ၏မိတ်ဆွေများသည်သူ့ကိုအနှဲငယ်များမေတ္တာကရုဏာမှာပြတ်တခြင်းအတွက်ဝေဖန်ပြစ်တင်မိမှာပြစ်တင်ဒီမှာအောက်အောခံမရှိပါတဲ့အဲသူနေကအုံနောက်မရှိဘူးနေကဒီလိုဖြစ်လို့နေကဟိုလိုဖြစ်လို့ဆိုပြီးသူ့ကိုလာပြောတဲ့အရာသူကလေအဲ့ဒီအရာမှာမေတ္တာကရုဏာမှာပြတ်တင်မပြတ်တချင်းအတွက်ဝေဖန်ပြစ်တင်ဒီမှာသူအတွက်အော်စရာမရှိပါဘူးတဲ့။ဘာဖြစ်လဲဆိုတော့သူဒီလောက်ခံစားနေရပြီလေ။ဒီအပြစ်တင်ဝေဖန်တာတော့သူကဘာမှမဖြစ်ဘူးဆိုရတာပေါ့နော်။အဲ့ဒါလေးကိုလေအဲနားလေနားလေရတာပေါ့နော်။ဒါကြောင့်သူခံစားရတဲ့ဝိဒနာတဲ့သူ့ကိုလာပြီးတော့မှသူဒီမှာဘလောက်ပဲသူ့ဘလို့ပဲလာပြောပြောသူကလေအထဲမှာဘာမှရှိတော့ဘူးပေါ့နော်။နားအပြစ်တင်တာလည်းမရှိတော့သူသူ့ကိုဝေဖန်တာလည်းသူကလေဘာမှပြန်ပြီးတော့ပြန်ပြောစရာကိုမရှိတော့အောင်ကိုသူကအဲ့လိုဖြစ်နေတယ်ဆိုတော့ဗောနော်အဲ့ဒီမှာနားလည်ရတယ်အဲ့ဒီမှာတဲ့ဇောဖာတီးရဲ့ဘုရားသခင်ရဲ့မျက်မှောက်တော်၌လူဤယက်တီချင်းကိုသူဤတိတက်နားလည်မှုနဲ့လုံးဝကန်းနေတော်သူဖြစ်၍သူဤအကျိုးတောင်းတစ်ဆွေးနေခြင်းမှာလူဒီဘုရားသခင်ဖို့အဘယ်သို့တော်သူဖြစ်ရမည်နည်းဆက်မြည်၍ဘုရားဆံရဖွပြခြင်းအလင်းမရှိပဲကိုကျင့်တရားနှင့်ဆိုင်တော်နေပင်အဝန်း၌ရှိတော်လူသားတို့၏ဇာတိတွေးခေါ်မှုအပေါ်တွင်သာအခြေခံရရှိသည်တဲ့။အိုးတခင်ယေရှုဒီကနေ့ကျမတို့အသက်တာလေးတစ်ခါခါဇောဖန်လိုပဲဖြစ်နေတာလေနော်။ကျမတို့ရဲ့ဇာတိကျမတို့ရဲ့အတ္တိတွေနဲ့ကျမတို့ကလေဟိုကိုအแทကဟာတော့ကိုမမြင်ဘူး။ဒါပေမဲ့သူတစ်ပါးအရာကိုကျမတို့တွန်းမြင်တဲ့အရာဖြစ်တယ်။ဒီဒီလောက်ကောင်းနေတာဒီဘာလို့တခါခါကိုကလေသူများကိုအားပေးတယ်လို့နဲ့လေနော်။သူများကိုတော်ဆွဲချတဲ့အရာတွေဖြစ်နေတတ်တယ်။သူများကိုပြောပြတယ်လို့နဲ့ကို့အနေနဲ့ကကျွန်တော်ကိုကအားပေးတယ်လို့ထင်ပေမဲ့လေဒါခါကျမတို့ကလေတတော်ဆွေးချက်တတ်တဲ့အရာတွေဖြစ်တယ်။ကို့ရဲ့အကျင့်နဲ့ကို့ရဲ့အတိနဲ့ကိုကသွားပြောတဲ့အရာမှာကို့ထဲမှာအလင်းထွန်းလင်းခြင်းမရှိတဲ့ခါမှာလေနော်ကြော်ဖာလို့ပဲကျမတို့ကလေသွားပြီးတော့မှသူများကိုတိရစ္ဆာန်နဲ့တော့သူကသွားနိုင်ထားတဲ့အဆင့်အထိကိုဖြစ်သွားတယ်ဆိုတာလေအဲ့ဒါလေးကိုမြင်ရတာဖြစ်တယ်။ဒါကြောင့်မို့သူကလုံးဝမျက်စိကန်တဲ့သူလိုမျိုးပဲသူ့စီမှာဘာအလင်းမှဖျားဆိုင်အလင်းတစ်ခုမှမရှိဘူးနဲ့ဒီကနေ့သူ့ရဲ့လူသားတို့ရဲ့ဇာတိတွေးခေါ်မှုအပေါ်မှာပဲအခြေခံပြီးတော့မှတဲ့ဒီယောဘကိုသူကအော်ဝေဖန်တဲ့အရာပေါ့နော်ညှင်းခုန်တဲ့အရာကိုကျမတို့တွေ့ရတယ်ပေါ့နော်တခါတခါကျမတို့အသက်တာမှာလေဒီပါလို့ကျမတို့စာဟာတို့ပဲနော်ကျမတို့အထင်းမှာလေအလင်းထွန်းလင်းခြင်းမရှိတဲ့အခါမှာလေကျမတို့ပြောဆိုတဲ့အရာဘယ်အရာမှမဆိုကျမတို့ကအမောင်ထဲကနေပြောတဲ့အခါမှာသူတစ်ပါးအတွက်ဘာဖြစ်လာလဲဆိုတော့တိဆောက်ခြင်းမရှိတဲ့အပြင်သူတစ်ပါးကိုကျမတို့ကလေဆွေးချတော်တတ်တဲ့အရာဖြစ်တယ်ဆိုတာလေပြန်ပြီးတော့မှပေါ့နော်ဒီအရာကိုဇောဖာကိုကျမဒီအဟောက်ပြဖတ်တဲ့အခါမှာဒီအရာကိုကျမအထင်းမှာခံစားလိုက်ရတယ်။ဒါကြောင့်မို့ကျမတို့တစ်ပတ်လုံးမှာကျမတို့စောင့်သုံးထားတဲ့အရာကျမတို့အထင်းမှာအလင်းထွန်းလင်းဖို့လိုတာရှိတယ်။အလင်းနဲ့ရှိကြတဲ့အခါကျမတို့ဟာအမားနဲ့အမှန်ထဲမှာကျမတို့မရှိတော့ဘူးဆိုတာလေနားလည်ရတယ်ပေါ့နော်။တစ်ပတ်လုံးမှာကျမတို့အထင်းမှာအဲ့ဒါမွေးလျော်ရတာဖြစ်တယ်ကျမတို့ဆိုလေကျမတို့အမားအမှန်ရဲ့နေပေအပြစ်မှာကိုရှိနေတာဖြစ်တယ်ဒီကနေ့အမအမကိုကျမတို့ကလည်းတီးဘူးမတီးတော့တာဖြစ်တယ်ဒါပေမဲ့ဒီကနေ့ကကျမတို့ဘာဖြစ်နေဆိုအမအမကောင်းချင်းမကောင်းချင်းနဲ့ကျမတို့တွားနေတဲ့အခါမှာကျမတို့အထင်းမှာလည်းအမောင်တွေပဲရှိနေတဲ့အခါမှာသူတစ်ပါးကိုကျမတို့ကဟိုတိဆောက်ပေးရမယ့်အရာမှာသူတစ်ပါးကိုကျမတို့ကအလေးထိုးလင်းချစ်ရှိရမယ့်အရာမှာသူတစ်ပါးကိုကျမတို့ကလည်းတွားဆွေးချက်တတ်တဲ့အရာကိုကျမတို့ကပေါ့နော်အဲ့ဒါလေးကိုနားလည်ရတယ်ဖြစ်တယ်ကျမတို့ကဒီကနေ့ကျမတို့ကအလင်းနေဖြစ်တယ်ဘုရားသခင်ဖခင်၌ဖခင်တခင်၌တလုံးတဝတည်းဖြစ်တဲ့အတွက်ကျွန်တော်ကဒီနေ့ကျွန်တော်ကသူ့ရဲ့အလင်းတွေဖြစ်တဲ့ကျွန်တော်အထင်းမှာသူ့ရဲ့အလင်းရှိတဲ့အခါမှာကျွန်တော်အထင်းမှာကနေပြန်ထွက်လာတဲ့အရာကလည်းသူ့ရဲ့ဘုံနဲ့သူ့ရဲ့အလင်းပဲဖြစ်ရမှာဖြစ်တယ်ပေါ့နော်ဒါကြောင့်မို့ဒီနေ့ဇောဖာကိုဇောဖာကလာပြီးတော့မှဒီယောဘကိုနာပြီးတိဆောက်တဲ့အရာမှာကျွန်တော်ကလည်းဇောဖာလိုဖြစ်သွားတတ်တဲ့အရာကိုကျွန်မနားလည်လိုက်ရတာပေါ့နော်ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာကျွန်တော်ကအလင်းထွန်းလင်းခြင်းရှိဖို့လိုတယ်ဒီလိုရှင်လူမြတ်တဲ့အထစ်ကိုကျွန်တော်တို့ကဒီအလင်းကအထစ်ပါသွားတာဖြစ်တယ်ကျွန်တော်တက်တာထဲမှာပါသွားမဲ့အရာဒါပဲရှိတာဖြစ်တယ်အဲကြောင့်ဒီလိုရှင်လေမြွတ်တစ်ကတဲ့ဖခင်ရဲ့ဘုံနဲ့ဖခင်ရဲ့အလင်းနဲ့ပဲထိုးနေနေတယ်တဲ့ဘယ်အရာမှမိခွက်လည်းမလို့ဘူးတဲ့နေလည်းမလို့ဘူးတဲ့เนาะသူဗျာလေးကျမသူပြောဟတာဖြစ်တယ်ဖခင်ရဲ့ဘုံနဲ့ဖခင်ရဲ့အလင်းနဲ့ပဲထိုးနေနေတဲ့ခံမှာတဲ့အမောတစ်ခုမှမရှိတော့ဘူးနဲ့ဒီကနေ့ကျွန်တော်တို့ဖခင်ကအဲ့ဒီအလင်းကိုအဲ့ဒီအထစ်ကိုကျွန်တော်တို့ကလည်းယူဆောင်သွားဖို့ဖြစ်တယ်ဒီကနေ့ကျွန်တော်တို့ကအဲဒီလိုရှင်လေးမြွတ်တဲ့ရဲ့ပုံစံငယ်တွေဖြစ်တဲ့အခါမှာအခုပင်ကျမတို့ကလေဒီဒီလိုရှင်လေးမြွတ်တဲ့ကိုခံစားနိုင်ရတဲ့အတွက်ကြောင့်ဒီကနေ့ကျမတို့ကလေဒီနေ့ကိုအလင်းကိုရှိနေရမှာဖြစ်တဲ့ဖခင်ရဲ့အရှိမကျမတို့ကလုံးဝအလင်းထွန်းလင်းခြင်းနဲ့
ဒီမောင်နေတဲ့လူသားတွေကိုကျမတို့အားဖြင့်အလင်းထွန်းလင်းထွက်ရောက်ပြီးကျမတို့အထင်းမှာကျမတို့ဖွင့်ထားဖို့လိုအဲ့ဒီအရာကဒီဘက်လိုကျမတို့စားရတယ်ကျွန်တော်စိတ်နှလုံးပဲဖြစ်တယ်ဆိုတာလေးပေါ့နော်ဆော့ဖာကဒီဂျောဘကိုပြစ်တင်တဲ့အရာကိုကျမတို့ကြည့်တဲ့အခါမှာကျမတို့အထင်းမှာလည်းအဲ့ဒါတွေကဖြစ်နိုင်တယ်ဆိုတာကိုပေါ့နော်နားလည်ရတဲ့အရာကိုကျမဒီအခန်းကြီး17ထဲမှာပေါ့နော်အဲဒီတစ်ခုပေါ့ဒီတစ်ချက်အားဖြင့်ကျမဒီစောင့်ချင်းခံရတာဖြစ်တယ်ဒါကြောင့်မို့ဒီကနေ့ယောဘလိုပဲကျမတို့ခရီးကနေ့တိုင်းမှာပုံတွင်းနေမှာဒါဆိုကျမတို့နေ့တိုင်းမှာရှိရလीเนาะကျမအတွင်းထဲမှာကျမတို့ဇာတိဆိုင်ရာလေးအများကြီးရှိတဲ့အခါမှာဖခင်ကနေ့တိုင်းတော့ချွတ်ခွာနေမှာပဲကျမတို့ကိုနေ့တိုင်းကတော့သူပုံသွင်းဖို့အတွက်သူလုပ်နေမှာပဲဒါပေမဲ့ကျမတို့ကဒီအရာပေါ်မှာဖခင်ရဲ့အလင်းထွန်းလင်းခြင်းနဲ့ကျမတို့သိမြင်နိုင်ဖို့လိုအပ်တာဖြစ်တယ်ဖခင်ကငါ့ကိုချွတ်ခွာနေတာဖခင်ကငါ့ကိုဒီအရာလုပ်နေဖခင်ကတော့မကျေနပ်ချက်တွေအများကြီးရှိပါတယ်ကျမတို့ပြောသွားတတ်တဲ့အရာလीเนาะဒါပေမဲ့ဒီကနေ့ဖခင်ကကျမတို့အထက်မှာသူ့ရဲ့အလင်းနဲ့ကျမတို့ကိုအရောက်တိုက်ကိုပြန်ပြီးတော့မှဆက်ဆံဖြစ်ရှင်ဖို့လိုအပ်တယ်အရောက်တိုက်ကိုကျမတို့ကပြန်ပြီးတော့မှဒီအလင်းထက်ကနေပဲသူ့ဦးနဲ့သူ့ဦးပြန်တည်ဆောက်သွားဖို့လိုတယ်ဒါကြောင့်မို့သူ့လိုချင်တဲ့အသိတော့အသက်တာကိုကျွန်မတို့ကတိဆောက်နိုင်မှာဖြစ်တယ်ဆိုတာလေးပေါ့နော်ဒီယောဘဒီအခန်း3ခန်းအပြင်ကျွန်မတိဆောက်ခံတဲ့အရာကိုစစ်စစ်ချက်ဖြစ်ပါတယ်။အိုးတကယ်ရှိကိုရောကိုချစ်ပါ၏ကိုရောကိုလိုအပ်ပါ၏အာမင်